แล้วเธอจะกลัวหรือเปล่าแล้วเธอจะกลัวหรือเปล่าฉันแล้วนะชอบนับคุณนะส่วนผมนะชอบคุณนับแบบว่าผมแค่หลงรักคุณไม่เคยเป็นချိန်တိုင်းညနေရှိနေပေးပါတဘွားလုံးမင်းနဲ့တဆုံးတိုင်းသူပြတ်တမ်းမှာကိုဘဝရဲ့လင်းရောက်ကြည့်ပါမင်းမရှိရင်မနေနိုင်တော့လို့စိတ်ချလိုက်တော့တရားမရှိပါမင်းပါပဲ You know how much I love you Just your move ပြင်းနေကိုရဲ့ချစ်တွေyou you are the long time မင်းတယောက်သားရဲ့မဆိုတဲ့ဒီthe shit ဟာမင်းတို့ကွာ Psycho မင်းထက်တဲ့ရှင် Myanmarကျုပ်ကိုလမ်းမှာတွေ့ရင်ခမရပါဇက်ကကျုပ်ကိုငါသားလို့ခေါ်ရခေါ်ကြည့်ပဲကျုပ်စိုးမစိုးနဲ့နှစ်ကြရင်တော့ငါမခေါ်တော့ပါဘူးခေါ်ရကြအဖေဆိုတာစိုက်ကားပဲနေကူလီပဲထမ်းနောက်ဆုံးဘာကြီးပဲဖြစ်နေကွာအဖေကအဖေပဲကွာမင်းတို့ကောင်ကတငယ်ချင်းဖြစ်အောင်ရှက်တယ်ဟဲ့မင်းတို့ကဘာသိလို့လာပြောနေဟမ်ငါရှစ်တန်းနှစ်တုန်းကအတန်းမှန်ဆရာမမိဘခေါ်တော့ငါသူ့ကိုအဖေတရားကနေအစားထိုးတရုပ်ဆောင်ပြီးပတ်စံ900ပေးပြီးခေါ်သွားတာကွာမင်းလျံငါ့ကိုလမ်းမှာတွေ့တယ်ငါသားနဲ့ခေါ်တော့ဟိုပြီးတော့မင်းတို့သိလား
မတော့ဟာဆိုပြီးတော့ကျွန်တော်အဲ့လိုအားနဲ့မှန်နဲ့စီးရုံးလိုက်တော့အခု30ရာခိုင်နှုန်းလဲကျွန်တော်တကယ်ချင်းတွေတောက်တက်သွားပြီ90ရာခိုင်နှုန်းက OK ပြီးသားတောက်တက်ပြီးသားဆိုတော့ကျွန်တော်အခုဆိုရင်ကျွန်တော်တကယ်ချင်းတွေ100ရာခိုင်နှုန်းရက်သမားတွေဖြစ်ကုန်ပြီအယောဒီမှာ မိုးရတဲ့နေဆုံးငါမနေနိုင်လို့လမ်းနေရတဲ့ဖြစ်တူမခံစားနိုင်လို့မိုးမီတော့ဖြောင်းဝင်ပါစိတ်မတော့အညိုးနဲ့ဆဲတဲ့မဲ့ကိုရဲ့မို့ငါတို့မျိုးမှာဒီလိုမျိုးတွေစိတ်လာတဲ့ခိုင်တမ်းမပူလဲနေဟိုရင်ငါဆိုဒီလိုမျိုးရဲ့အားတဲ့ချောင်းနဲ့တူတူ ဤပေါက်လိုက်တာလား မပေါက်ပါဘူးရည်ရွယ်ချက်မရှိပဲနဲ့ဒီတိုင်းထွက် မင်းနဲ့အနံ့ထွက်နေပြီတမင်းစားတဲ့အချိန်မှာဤပေါက်တာလို့လေတက်တာလို့ဆိုတာလူကြီးလူကောင်းမဆန်တဲ့လောက်ရက်ပဲဒါကိုလည်းပြောနေရအချိန်တရာမကတော့ဘူးတမင်းတကာကိုပေါက်နေသလားအောင်းမရတယ်နေ့တိုင်းတမင်းစားရင်ဤနဲ့ယူပြီးစားနေရတယ်ဒါပေမဲ့ဤရှူတဲ့နှာခေါင်းကတမကြီးကောင်းတယ်လို့ပြောင်းမလို့လား ကိုရွေးမလားအဲ့ဒီချက်တဲ့ကိုရွေးမလားဘာမင်းနဲ့ချမ်းကွဲရှိတဲ့ချမ်းလေးငါတို့ရောက် online ကမှာယုံကြည်တို့မွေးရပါဘူးဘယ်တော့မှဘာမင်းနဲ့ချမ်းကွဲရှိတဲ့ချမ်း ဈေးအောင်ပို့လေးစပါပြီရှင်ဒါလေးကတော့လူကြီးကစားစရာအယုတ်ကလေးပဲဖြစ်ပါတယ်ဈေးလျှော့ပေးမယ်နော်အိမ်ရောက်ပို့ပေးမယ်ယူမယ်ဆိုကွန်မန့်မှာဟိုင်းလို့ရေးခဲ့နော်အယောဒီမှာအားပေးတာကျေးဇူးတင်ပါတယ် Now tell ya me danya rene ngami satin dobu Nowဖေးတော့ကျင်းသွားတယ်ဖြည်းဖြည်းတက်တက်တော့ပါကွာဘုတ်ထက်မင်းပြောသလိုဟုတ်ချင်မှာဟုတ်မှာဟုတ်တယ်သားချုပ်ကောင်မလေးတွေလောက်ပဲဟုတ်တာပါမင်းပြောတဲ့ six pack ကိစ္စကလည်းရွှေထူးစားလို့ဖုတ်တာပါဟာဟဲ့ဟုတ်ပါမလားဟဲ့အောင်လေငါပေါ်ပင်လောက်တာမဟုတ်ချမ်းပါရေးကတော့တာကွာလောက်တင်လို့မဆိုပြီးလစ်တော့ကဲကြတဲ့ပစ္စုံများကိုငါရောင်းဝယ်ဒီလိုစူးစမ်းပြီးရလာတဲ့အာကိများနဲ့တူတူလေးရဲ့ပါလေးကဝင်လက်ဖို့ရွှေတော်ဝင်မယ် when they say you see me calling the name of you Metro Boomin want some more nigga wiggy hold up wiggy wiggy ကျေးဇူးပါနော်ကိုကမောင် ရပါတယ်ဟိုကမင်းလေးဆိုတော့ဒါလေးပဲလုပ်နိုင်ပါမယ်နောက်တစ်ခါဘယ်လိုပဲဖြစ်ဖြစ်ကိုကမုံကိုညီတောင်းလို့ရတယ်နော်တော်ပြီလားတော်ပြီငါပြန်တော့မယ်မင်းဘာလို့လဲရောက်တော်ပြီတော့ရငါပြန်တော့ငါမေးစုမှာဆိုလို့အဲ့ပြန်တော့မလို့ Even though it's a struggle, love is all we got. So we gon' keep climbing to the mountaintop. Your world is my world, and my fight is your fight. My breath is your. Like something of a poster Is a dime they say Is a gun to my holster And she's running through my mind all day Hey, Shawty's like a melody in my head That I can't keep out Got me singing like Na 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 Every day's like my iPod stuck on replay Shawty's like a melody in my head That I can't keep out Got me singing like Na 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 Every day's like my iPod stuck on replay Mga pamudanya hati mo menua Kelapan gembira walau aku terluka Semoga bahagia bersama dirinya Kalau kau telah memilih dia Betapa sakitnya apa yang ku rasa Cherry dime, pure yedan Ihanga yala mizina Ziname, newom ya betan
ဒီကိစ္စကိုပြက်လက်စနဲ့ပြက်ပါစေတော့လားမမီယာ အပြတ်မခံနိုင်ပါဘူးရူပီတို့မိသားစုကစီးပွားရေးဘလောက်အောင်မြင်နေလို့ဆိုတာမင်းသိဆုံးပဲလေအဲ့လိုလူမျိုးနဲ့ငါမိတ်ပြတ်မခံနိုင်ဘူးဒီမှာအဲ့တော့မင်းရူပီကိုသွားတောင်းမှန်ရမယ်အဲ့ဒါငါမိတ်ပဲမင်းအထွတ်တက်ဖို့မကြိုးစားနဲ့နော်သွားတောင်းမှန်မို့မင်းပြင်ဆင်တာသမီးကိုအန်တီတောင်းမှန်ပါတယ်အကိုနဲ့မအောင်လေကျမအနူးညိုတောင်းမှန်ပါတယ်ရှင်ခင်မင်းနဲ့မျက်နှာလေးကိုထောက်ထားပြီးတော့ကျမသားလေးကိုဒီတစ်ခါတော့ခွင့်လွှတ်ပေးပါလို့သမီးလေးလည်းသားလေးကိုခွင့်လွှတ်ပေးပါနော် အန်တီကသာတောင်းပန်တယ်လို့ပြောနေတာရူဘီကတော့တောင်းပန်ခံနေရတယ်လို့မခံစားရ ဟုတ်ဘာဖြစ်လို့လဲသမီးဟိုအန်တီကဘယ်လိုနည်းနဲ့တောင်းပန်ပေးရမလဲ ဘလို့တောင်းပန်ရမလဲဟုတ်လားအန်တီအပြစ်လောက်ထားတဲ့သူကတော့တုတ်တုတ်မှမလုပ်ပဲနဲ့အန်တီကပဲတောင်းပန်နေတော့ဘာထူးမှလဲအန်တီရဲ့ ကျွန်တော် review တောင်းမှပါလေ review လည်းအဲ့ဒီမြင်ကွင်းမြင်သွားစီဖို့တော့ကျွန်တော်တကယ်မရည်ရွယ်ပါဘူးအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ review စိတ်နှောက်ရှက်ဖြစ်သွားတယ်ဆိုရင်ကျွန်တော်တကယ်တောင်းမှပါလေ တောင်းပန်ခြင်းစိတ်မရှိပဲနဲ့တောင်းပန်မနေပါနဲ့ကိုပူပူရဲ့ရှင့်မျက်နှာကြည့်ရတာလေဒီကိစ္စနဲ့ပတ်သက်ပြီးနောင်နာရနေတဲ့ပုံတစ်စက်ကလေးမှမပေါ် ဟုတ်အဲ့လိုမဟုတ်ပါဘူးသမီးရဲ့ဟိုသားလေးကလေစိတ်မကောင်းဖြစ်ပြီးတော့တော်တော်နောင်တရနေတာပါ အန်တီသားဘက်ကနေကာကွယ်ပြီးပြောပေးမနေပါနဲ့တော့ရူဘီကတော့သူ့ကိုခွင့်မလွတ်နိုင်တယ်လို့လက်လည်းမထပ်နိုင်တော့ သမီးရဲ့ဟိုအဲ့လိုမဆုံးဖြတ်ပါနဲ့သမီးရဲ့ဟိုဒါတွေအားလုံးကလေလာမေးရင်ဆိုတော့မိန်းကလေးကြောင့်ဖြစ်ရတာပါအန်တီလေသူ့ကိုဒီအတိုင်းမထားပါဘူးသမီးရဲ့ လက်ခုပ်ဆိုတာနှစ်ဖက်တီးမှမြည်တာပါအန်တီရူဘီကလည်းယောက်ျားတစ်ယောက်ကိုတခြားမိန်းမတစ်ယောက်နဲ့ရှင်ပြီးလူယူရမယ်ခြေနေမျိုးမဟုတ်ဘူးလေအဲ့တော့ရူဘီတို့ဘက်ကနေပဲသူနဲ့စိတ်ဆက်ထားတာကိုဖြတ်သိမ်းလိုက်ပါတယ်ရူဘီဒါပဲပြောချင်တယ် ဘာကြောင့်လဲဘာအတွက်လဲကိုကချက်နေမိတာမေးရလွယ်ပေမဲ့အဖြစ်ခက်သိတယ်လို့မသိတယ်လို့ ချိန်ရသွားသူအနာမှာကိုနေနိုင်ဖို့ချစ်ဟာအရေးကြီးခဲ့ရပြီရုံမလားချစ်သူမင်းတယောက်ထိချစ်လို့ချိန်ရသွားချစ်ရသွားချစ်နာသူလေးမင်းကိုပေးဖို့ရေးကြီးရဲ့အသက်ဆုံးမဲ့သူအချစ်ရဲ့လို့အင်းတွေ Forgive meလုံးနဲ့မမလေးကူရချင်စုံလန်းစေဖို့ကောင်းမလေးချွတ်ချွတ်နေရင်လိုက်မငန်းသေးဦး highway လမ်းလေးဖြူငါပလီကမ်ဘေးကျူလာတဲ့လမ်းလေးကနမ်းလေးလက်ပန်းသေးဦး ကျွန်တော်บอกပါနော်ဒါပထမအဦးဆုံးကြီးဂျိုင်းကိုဝယ်စင်လောက်တာဖြစ်ပါတယ်ကျွန်တော်ကြည့်ရတာဗျာတချို့တွေဘာလို့ဝယ်စင်လောက်တော့မျက်နှာကြီးရှုံမဲ့ပြီးတော့မှဘာဖြစ်နေကြမှန်းလဲလုံးဝတကယ်မသိတာပါကျွန်တော်ဆိုလို့ရှိရင် ပျော်လို့စော့တာအစင်မရှိဘူးတဲ့ရှိတယ်လာမပြောနဲ့ပြောချင်တဲ့လားပြောလဲအစင်ဆိုတာဘာကိုခေါ်ရလဲပြောကြည့်လိုက်ဆက်ပြောအစင်မရှိဘူးလို့နောက်ကပြောရဲပြောကြည့်လိုက်
你别笑。